င်္ဂလာပါကျွန်မနာမည်က Mammo Sunshine ကိုခေါ်ပါတယ်အာကျွန်မကျွန်မထိုင်းမေဖာလွန်တိုင်းကကမေဖာလွန်ယူနီဗာစီတီမှာbusiness major နဲ့ကျောင်းပြီးပြီးတော့အခု Okinawa မှာexchange student အနေနဲ့တနည်းဂျပန်စာကိုတင်နေရပါတော့အခုမြန်မာချမဒီညတင်နေမြန်မာတွေကိုမောင်မီမလေးတွေကိုပြောချင်တာအခုတကြီးကိုကမလုပ်ချင်လဲဆိုတာကိုဒီချမတီးတဲ့လူလည်းရှိမှာပါတော့ဒါမဲ့ကိုလိုနီရဲ့အရာလုံးကိုအကောင်ဆုံးဖြစ်အောင်လုပ်ရင်ပဲချိန်မစိုးကိုစီကိုအကောင်ဆုံးအခွင့်အရေးတွေကလာမှာမလွဲမသွေးပါပဲလို့ပြောချင်ပါတယ်ပြီးတော့မိထားဖို့မလိုတာကစတင်ဖို့လေဒီလိုအချိန်တိုင်းကိုရဲ့ပျော်ရွှင်မှုကိုပျော်ရွှင်စေတဲ့အရာတွေကိုလည်းလုပ်ဖို့လည်းမပြီးပါနဲ့လို့အဲကြောင့်မို့လို့ပြောချင်တာက Just do your best and be happy